အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ချမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်ရှစ်လပိုင်းဩဂုတ်လအတွက်တလားသာဆောင်းရွှေဆောင်းရွှေအထူးဩဇာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe ရလေးဦးဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါလိုက်ရန် share လေးနဲ့လုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအဲခုဆက်လက်ပြီးတော့ချမ်းစရာလေးဆရာငယ်ရဲ့တလားတာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့ဘုဒ္ဓသာသမီများအတွက်ချမ်းစရာလေးဆရာငယ်ရဲ့တလားသာဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဘုဒ္ဓဘုရားဟောတာသမီးတွေအားလုံးအဆက်ဆက်ရရအဆင်ပြေကြပါစေကြောင်းဆရာငယ်ကဆုတောင်းပေးလိုက်ပါတယ်ဆရာငယ်မိတ်ဆွေတွေအားလုံးဒီရက်ဆရာတို့ဟာလာဒီရက်ကြာသာပတိတဲ့ခဏဆောင်ပါအောင်ခင်ဗျတဲ့တဲ့เนาะအေးအေးမြင်လာပါဒီရက်2023ခုနှစ်ဩဂတ်လ8လပိုင်းအတွင်းမှာဖြစ်ပေါ်တက်တော့เนาะဗုဒ္ဓဘုရားဟောတာသမီးတွေရဲ့ကံရှင်တွေကိုပြောကြပြပါမယ်ဖြစ်ပါတယ်ခင်ဗျတော့ဗုဒ္ဓဘုရားဟောတာသမီးတွေမိတ်ဆွေတွေရဲ့စိတ်ထဲမှာအာရယာအတွေးလွန်နေပါတယ်ဖြစ်ရှင်သောဆန္ဒတွေများနေပါတယ်เนาะဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီရက်လအတွင်းမှာမိမိတို့အနေနဲ့အာရယာကိုလှုပ်ရှင်စိတ်တွေများနေပြီးလက်တွေမှာဘာမှလှုပ်ဆောင်ဖို့လှုပ်ဆောင်နေတာမျိုးမရှိတဲ့အတွက်အတွေးတွေကိုချော့ပြီးအလုပ်တွေကိုဘာလို့လောက်ဆောင်မလဲဆိုတာအကောင်းဆုံးရွေးချယ်ပြီးလောက်ဆောင်မှာเนาะအရာရာလူမွေးကိစ္စမိသားစုရေးကိစ္စအိမ်ရေးကိစ္စတွေနဲ့ပတ်သက်လို့အတွေးလွန်နေပါတယ်ဒါကြောင့်ရာဟုဘုဒ္ဓဘုရားဥဒ္ဒတမီတွေဒီအလားအတွင်းမှာအရာရာကိုအတွေးလွန်နေတာထပ်လောက်ဆရာတခုကိုတွေးခေါ်စဉ်းစားပြီးတော့လောက်ဆောင်တာပုံမကောင်းမှန်ပါတယ်ခင်ဗျာเนาะထို့တူဒီအလားအတော်အတွင်းမှာဆိုရင်ဘုဒ္ဓဘုရားဥဒ္ဒတမီမိတ်ဆွေများအနေနဲ့ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအစင်အမြင့်နဲ့ပတ်သက်တာမျိုးလေးတွေခါးနဲ့ပတ်သက်တော့ကျမ်းမာရေးလေးတွေအနည်းငယ်ညံ့တတ်ပါတယ်ဆိုလိုတာအကြော့ကြောက်ကအစင်အမြင့်နဲ့ပတ်သက်တော့ကျမ်းမာရေးလေးတွေနည်းနည်းညံ့ပါတယ်ထို့တူဒီအလားအတော်အတွင်းမှာလုံငန်းတိုင်ကအပြိုင်ဆိုင်လေးတွေပေါ်လာတတ်တယ်။ငကိုတာမန်ထပ်ပုံမှုစိတ်မောလူမောပြီးတော့ရုန်းကန်ရတတ်တယ်။ဒါကြောင့်ဗုဒ္ဓဘုရားဟောတာသမီးတွေဟာဒီရက်လာတော့တမှာတော့ဇာတို့ဇူလိုင်လရဲ့အဖတ်ပြီးဖြစ်တဲ့အစိုးတွေလာပြီးတော့အစမှလာရိုက်ခတ်တတ်ပါလေ။အထူးသဖြင့်ဇာတို့ဩဂတ်လ12ရက်နေ့ကျော်မှကံအားတာပြီးတော့ကောင်းမွန်တဲ့အတွက်ဗုဒ္ဓဘုရားဟောတာသမီးတွေနဲ့ပထမလ3ပိုင်းမှပထမတစ်ပိုင်းကညံ့ပါလေ။ဆိုလိုတဲ့အိမ်ကဗုဒ္ဓဘုရားဟောတာသမီးတွေအရေးကြီးသောလုပ်ငန်းတွေကိုပြောဆိုလုပ်ကင်ဆောင်ရွက်တဲ့အခါမှာဩဂတ်12ရက်ကျော်မှအရေးကြီးသောလုပ်ငန်းတွေကိုဆောင်ရွက်လိုက်ပါ12ရက်ကျော်မှပေါ့နော်ဟို12ရက်ကျော်မှအရာရာအရေးကြီးသောလုပ်ငန်းတွေကိုပြောဆိုလှုပ်ဆောင်လုပ်ကိုင်တင်ပါတယ်ခင်ဗျာလုပ်ငန်းကိုင်ကနေပတ်သက်ရင်လုပ်ငန်းတူယာတူတူအပြိုင်ဆိုင်လေးတွေများတက်ပါတယ်လုပ်ငန်းယာတူတူတွေရဲ့အတိုက်ခိုက်လေးတွေမိမိကိုတိုက်ခိုက်တာမျိုးလေးတွေငွေကြီးနဲ့ပတ်သက်လို့တိုက်ခိုက်ပြိုင်ဆိုင်တာမျိုးလေးတွေကြုံရတတ်ပါတယ်ဟောမိမိအိမ်နောက်တစ်ပတ်နဲ့ပတ်သက်ပြီးတော့ငွေကြီးအကုန်ကြာများရတတ်ပါတယ်သာသမီနဲ့ပတ်သက်လို့လုပ်ငန်းနဲ့ပတ်သက်လို့အရာရာငွေကြီးနဲ့ပတ်သက်ရင်ကိုယ်ကြောင့်မဟုတ်ပဲလုပ်ငန်းကိစ္စတွေကြောင့်ရင်းနှီးလိုက်ရတာမျိုးတွေကြောင့်လက်ထဲမှာငွေမမြဲသောကာလဖြစ်ပါတယ်ထို့တူမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာဆိုရင်အလုတ်တိုင်းနဲ့ပတ်သက်ရင်အထုပ်ကယူဆိုင်ဆင်ញံပေးပါကိုယ့်ရဲ့အမိခံပြီးတော့အစ်စ်လှုပ်ဆောင်တာမျိုးလေးတွေအင်မတန်အားနည်းပါလေဆိုလိုတာကလုပ်ငန်းကိုင်ကနဲ့ပတ်သက်ပြီးတော့အရာရာအစင်မပြေလှုပ်ဆောင်လို့တဲ့မိတ်ဆွေတွေအနေနဲ့ဒီရက်လာအတော်အတွင်းမှာဆိုရင်ကိုယ့်ရဲ့အမိနာမခံပြီးလှုပ်ဆောင်တာထားဒါသမီးနဲ့ပတ်သက်လို့ဖြစ်စေမိသားစုဝင်တဦးတယောက်ရဲ့အမိကိုခံလို့ပါလုံနေစေမိတ်ဆွေများညံ့နေတယ်ဆိုရင်မိမိရဲ့ဟာလုပ်ငန်းနဲ့အမိခံပြီးကြက်တဲ့ခက်ခဲနေရဲဆိုတဦးတယောက်ကိုစတိရောင်းလိုက်တာမျိုးရောင်းဝယ်ပြီးတော့ကို့အမိမဟုတ်ပဲသူတပါးတဦးတယောက်ရဲ့အမိကိုခံလို့လာရင်ပုံမူအသာကောင်းမှုစေနိုင်ပါလေ။သာသမီတွေရဲ့အကူအညီထောက်ပံ့နေနေဝေးကတပည့်လက်သားတွေရဲ့အကူအညီထောက်ပံ့နေထူးထူးခြားခြားဆွေမျိုးသားချင်းတွေရဲ့အကူအညီထောက်ပံ့နေတွေကိုများစွာရရှိတတ်သောအပတ်အပိုင်းခြားကာလဖြစ်ပါလေ။ပညာရေးနဲ့ပတ်သက်လာရင်ထင်ပေါ်ကြော်ကြားတတ်တာမျိုးလေးတွေသူများချီးကျူးခံရတာမျိုးလေးတွေသူများဝမ်းတပန်းတတာထုတ်ဖို့ချီးကျူးတာမျိုးလေးတွေကြုံရတတ်ပါလေ။တို့ရတွင်အိမ်တော်ရင်းနဲ့ပတ်သက်လာရင်မိမိအိမ်တော်ဘက်ရဲ့စိတ်တော်ကပေးမှုတွေများစွာကြုံရတတ်တာမျိုးလေးတွေဟောလုံငန်းကိုင်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့မိမိအိမ်တော်ဘက်နဲ့ပတ်သက်လို့အတိုက်အခိုက်လေးတွေပြောဆိုလှုပ်ဆောင်တာမျိုးလေးတွေဟောတယောက်နဲ့တယောက်တူနဲ့တူဟိုညှိနှိုင်းနေရင်လည်းအပြိုင်ဆိုင်လေးတွေတယောက်ကဒါဆိုတယောက်ကဟိုကဖြစ်တတ်တာမျိုးလေးတွေအပြိုင်ဆိုင်လေးတွေဖြစ်ရတတ်တဲ့အတွက်မိမိအနေနဲ့ဒီရဲ့အပတ်တာတော့မှအိမ်တော်ကြီးနဲ့ပတ်သက်လာရင်ဖြစ်နိုင်ရင်မျက်နှာရှင်းမဆိုင်အောင်နေတာအကောင်းဆုံးဖြစ်ပါလိမ့်မယ်လူငယ်တွေအစီအေးမှာတော့ရှစ်တူသမီးကြီးစားရရှိတတ်ပါတယ်သမီးကြီးစားများအနေနဲ့ကတော့ဟိုတူနဲ့တူတယောက်နဲ့တယောက်ဟောဘယ်လိုပြောမလဲအစီအေးမှာတော့တယောက်နဲ့တယောက်တူနဲ့တူသမီးကြီးစားတွေအလုပ်ကိုအချိန်ပေးလိုက်ရတာမျိုးတွေကြောင့်ကိုယ့်ရဲ့အိမ်တွင်းရေးကိုယ့်ရဲ့အလုပ်ကိစ္စတွေကြောင့်သူတို့ကိုအချိန်မပေးဘဲနဲ့အနည်းငယ်လေးတွေးအေးသွားတော့အပတ်တာပိုင်းချာလာမျိုးဖြစ်ပါတယ်ခင်ဗျာထို့အတူမိတ်ဆွေတို့အနေနဲ့အရေးကြီးသောလုပ်ငန်းတွေကိုလှုပ်ဆောင်ဆောင်ရွက်ပြောဆိုရတဲ့အခါမှာမိမိရဲ့နေနံတူတွေဖြစ်တဲ့ဗုဒ္ဓဘုရားဟောတာသမီးတွေနဲ့တွဲဖက်လုပ်တာမျိုးတနေ့ကနေသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးညံ့ပါတယ်ဇာငင်နာပြည်တယ်မိရှင်ရင်ဖုန်ကို3939 4100ဘိုက်ပါမှာဆက်သွယ်မိမိနိုင်ပါတယ်ခင်ဗျာထို့အတူမိတ်ဆွေတို့ဒီရက်လာတော့တည်းမှာလုပ်ငန်းရာထူးတိုးတက်နိုင်ပါတယ်နိုင်ငံခြားခရီးသွားတွေနေဝေးတွေပြပခရီးသွားတွေဖျားဖူးလုပ်ငန်းတွေအကျိုးပေးအောင်ပြပါတယ်ထို့အတူလုပ်ငန်းကိုင်ငန်းအဟောင်းတွေမိမိတို့အနေနဲ့သားသမီးအမိခံလောက်တာမျိုးလေးတွေအကျိုးပေးပါတယ်ထို့အတူနေရှာတိုင်းတစ်ပတ်လူမျိုးရှာအကျိုးပေးပါတယ်အဆက်ဆက်ရရသားသမီးငကူကမရသူတွေသားသမီးရရှိနိုင်တော့အပတ်တာဖြစ်ပါတယ်ထို့အတူမိတ်ဆွေတို့ဒီရက်လာတော့တည်းမှာဆိုလို့ရှိရင်တပည့်လက်သားလက်အောင်ငယ်သားအကျိုးပေးပါတယ်ဘာသာစကားသင်တန်းနဲ့ပတ်သက်လို့ရှိလို့ဆောင်ရွက်တင်ပါတယ်ထို့အတူဘာသာရေးကိစ္စတွေလူမျိုးရေးကိစ္စတွေအများနဲ့ပတ်သက်လို့မိမိရဲ့အတွေးအခေါ်အကြံစီတွေကိုချပြလောက်ဆောင်ကောင်းပါတယ်သို့တော့မိတ်ဆွေတို့အနေနဲ့ဒီရက်လာအတော့အတွင်းမှာဆိုရင်တော့ဘုဒ္ဓဘုရားဟောတာသမီးတွေအနေနဲ့အထူးသဖြင့်
ရိုးရားတို့ပဋ္ဌာန်းဆက်တို့မိမိရဲ့အဆောင်အချောက်ပုဂ္ဂိုလ်စတဲ့ရဲ့အကူအညီတွေရရှိပြီးတော့မိမိပြန်ခက်ခဲစေပါမှုအဆုံးတမှာတော့အလိုလိုအဆင်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိလာမှာဖြစ်တဲ့အတွက်ဘလောက်ပဲခက်ခဲခက်ခဲအပြုံးမပြတ်ဖဲနဲ့ရုန်းဖတ်ဖို့လိုအပ်ပါတယ်။နောက်တစ်ချက်အနေနဲ့ဒီအလာတော်အတွင်းမှာအထက်လူကြီးအကြီးအကဲတွေရဲ့စိတ်တော့ကပေးမှုလေးတွေနည်းနည်းလေးဖိအားပေးမှုလေးတွေကြုံရတတ်တဲ့အတွက်မိတ်ဆွေတို့ဒီအလာဟာမိမိတို့အနေနဲ့အထက်လူကြီးအကြီးအကဲတွေနဲ့ပတ်သက်လို့နည်းနည်းလေးစင်ကြရတတ်ပါတယ်။ထို့တူလုပ်ငန်းရာထူးပြောင်းရွှေ့တာမျိုးလုပ်ငန်းရာထူးပြောင်းတာရွှေ့တာအကျိုးပေးပါတယ်။ရာထူးလုပ်ငန်းတိုးတက်နိုင်ပါတယ်။အတယ်လေးတီတီဖနက်အွန်လိုင်းချော့ဆိုရှယ်မီဒီယာပတ်စပို့ဗီဇာလုပ်ငန်းတွေနိုင်ငံခြားခရီးသွားပြပခရီးသွားတွေဆက်ပစ္စည်းစမ်းစီစေးစားစားတောက်ကုန်လုပ်ငန်းတွေကိုပိုင်လုပ်ငန်းတွေစတဲ့လုပ်ငန်းတွေအကျိုးပေးပါတယ်။ထို့အတူငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းတွေခရီးသွားလုပ်ငန်းတွေဘာသာစကားသွတ်သက်တန်ပြောင်းအဆရှိတဲ့လုပ်ငန်းတွေဂျုံအဆရှိတဲ့လုပ်ငန်းတွေစာရေးကိရိယာကွန်ပျူတာစာစီစာရေးအများနဲ့ထိတွေ့လုံဆောင်ရတဲ့လုပ်ငန်းတွေအကျိုးပေးပါတယ်။ဆိုလိုတဲ့အဓိပ္ပာယ်ကအကျိုးမပေးတာကတော့တစ်ခုပဲ။ကျန်တာမဟုတ်ဘူး။အိမ်တော်ရေးတို့ OA ရှာမီကိစ္စမျိုးတွေအာမခံကိစ္စမျိုးတွေသူများကိုငွေကြေးအာမခံတာမျိုးတွေစေတနာတွေဝေဒနာအကျိုးမပေးပါဘူးစစ်စစ်နိုင်အစ်တပါတယ်။အမလီတော့ပိုင်နေအစ်တပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ထို့အတူနောက်တစ်ခုအနေနဲ့ဒီရက်လာတော်အတွင်းမှာအိမ်တော်ရေးအစီအမပြေသူတွေကိုအိမ်လေခေါ်တာမျိုးလေးတွေအိမ်တော်ကြီးနဲ့ပတ်သက်ပြီးအရှိရင်နဲ့ပတ်သက်ပြီးပြဿနာဖြစ်လို့စိတ်ဆိုးစိတ်ကောက်လာတဲ့သူတွေကိုမိမိဟာအိမ်မခေါ်တင်ရင်ဓာတ်တုံးကြမဝင်ကောင်းဘူးဆိုတဲ့အတိုင်းအခုပဲဓာတ်တုံးကြမဝင်ကောင်းဆိုတဲ့အတိုင်းအဲ့ဒီအပူတွေကူးဆက်ပြီးတော့စေတနာတွေဝေဒနာပြရတတ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်မရှိပါနဲ့ရှိရင်ဆုံးဖို့ညားပါတယ်တဲ့ပြထပ်ပြောပါမယ်ငွေကြီးနဲ့ပတ်သက်ရင်မရှိပါနဲ့ရှိရင်ဆုံးဖို့ညားပါတယ်တောင်ဆူဆူရက်တွေကိုခရီးထွက်တာအားနဲ့စေပါတယ်ထို့အတူဗုဒ္ဓဖုကယာဟုနဲ့တွဲပြီးတော့လှုပ်ဆောင်လာယာဟုကဗုဒ္ဓဖုနဲ့တွဲလှုပ်ဆောင်လာအတော်လေးညံ့ပါတယ်ဝေးကြီးဆိုတော့မတည့်ရောအရာလည်းဖြစ်နေလို့ဒီနော်ဆိုတော့ကောင်းပြီဒါဆိုရင်ဒီရလာတော်တင်မှာအကျိုးပေးအားသာကောင်းမွန်စီတော့အရာများဟာအနီရောင်အစင်းရောင်အကျိုးပေးပါတယ်ထို့ပြင်မိုးပြရောင်အကျိုးပေးပါတယ်အကျိုးပေးအားသာစီတော့ကဏ္ဍအခရာတွေအနေနဲ့မိတ်ဆွေတို့အနေနဲ့၈ကဏ္ဍ၃ကဏ္ဍ9ကဏ္ဍအကျိုးပေးပါတယ်အကျိုးပေးတော့ဟာလာအကျိုးပေးတော့ဟာလာနေသားအနေနဲ့စနေကြစားပေးသားသမီးတွေနဲ့တွဲဖက်လှုပ်လို့ကောင်းပါတယ်ထို့သူမိတ်ဆွေတို့အနေနဲ့ဒီရလာတော်အတွင်းမှာဆိုရင်လက်ရှိမိမိရဲ့လုပ်ငန်းကိန်းငန်းနဲ့ပတ်သက်ပြီးမလုပ်ရှင်လို့ပြောင်းရွှေ့လောက်ကိုင်းလို့သူတွေပြောင်းရွှေ့လောက်ကိုင်းလို့ကောင်းပါတယ်ဗုဒ္ဓဖုရောက်သားသမီးတွေအနေနဲ့ကောင်းပြီဆိုတော့ဗုဒ္ဓဖုရောက်သားသမီးများအနေနဲ့နောက်တစ်ခုပါဆရာကအထူးကယူဆိုင်စင်ကျင်ပေးရမှာကတော့ဗုဒ္ဓဖုနိနံတူတွေကိုအထူးကယူဆိုင်ပါထို့သူအိမ်တော်ကြီးနဲ့ပတ်သက်လာရင်အနေငယ်လေးချေတိုးဆောင်ရတာအားနေပါတယ်ငွေကုန်ကြေးကြားများရတတ်ပါတယ်ဆိုတော့အဆက်ဆက်ရရအောင်မြင်စင်ပြေတိုးတက်စင်ရလို့ငါလိုရာမှုပြုမှုဆောင်ရွက်အတိုင်းမှာဩစာရလွေတိရွက်ကိုမိမိရဲ့အိတ်ကတ်ထဲမှာလက်ထဲမှာပတ်စံအိတ်ထဲမှာဆောင်ပြီးတော့ပြုမှုဆောင်ရွက်ရင်အောင်မြင်အစီပြေတိုးတက်နိုင်ပါတယ်မိတ်ဆွေတို့ရဲ့ရောင်းကုန်လေးဝဲကုန်လေးအယောင်းထွက်အယောင်းထွက်အယောင်းမြန်ပြီးတော့လင်းမြန်ဆိုတာအယောင်းထွက်စီဖို့အတွက်ကိုယ့်ရဲ့ကံပွင့်လက်ပွင့်စီပြီးတော့ရောင်းဝယ်ရောင်းကုန်ပြီးပစ္စည်းလေးရောင်းဝယ်မြန်စီရန်အတွက်နှက်စီပန်အဖြူရောင်လေးကိုနှက်စီပန်အဖြူရောင်သုံးပွင့်ကိုတရေခွင်းနဲ့စီးပြီးတော့အဲ့ဒီရဲ့အပွင့်အပွင့်နဲ့နော်မိမိရဲ့ရောင်းကုန်ဝယ်ကုန်လေးရောင်းထွက်စီဖို့ရိုက်တို့ထိတို့ပြီးရောင်းလိုက်ရင်အယောင်းတို့အဝယ်ထွက်သွားစေပါလိမ့်မယ်အဋိဋ္ဌံပြုလို့လည်းမိတ်ဆွေများတရေဘုဒ္ဓဘုရားတာသမီများအဋိဋ္ဌံပြုလို့တပါဆိုရင်အရဟံတိတ်တိဘဂဝါအောင်ဆိုတော့ပတိကိုမိမိတို့အနေနဲ့စတဲ့ရတ္တိအဋိဋ္ဌံပြုပါကလူရမှုပြည့်စုံအောင်ပြီးတိုးတက်လာပါလိမ့်မယ်ကံတရားရထားပန်းရရှိလာပါလိမ့်မယ်ဒီလမှာအထုသဖြင့်မိတ်ဆွေတို့ငွေကြေးကအားကောင်းစီပြီးအဆက်ဆာရရကံကောင်းပြီးတော့အောင်မြင်မှုတွေရရှိစေရန်ရည်ရအနေနဲ့ဆိုရင်တော့မိတ်ဆွေတို့ရကံအားကိုတားစီရန်လို့ငါစင်ပြီးသုံးနိုင်ကိုပကံများတစ်ခုတို့မဟုတ်ဘလို့ပကံများဖြစ်ဖြစ်ခွက်တစ်ခုတည်းမှာနော်စင်ပြီးပကံများဖြစ်ဖြစ်ထွေးလို့ရတဲ့ပကံများပကံပြားကိုပြောတာမို့ဟိုစင်ပြီးခွက်တစ်ခုတည်းမှာဖျောင်းနိုင်သုံးတာအဝါရောင်ဖျောင်းနိုင်သုံးတာကိုဖိုကနှောက်ဆိုင်ပြီးတော့နော်ဖိုကနှောက်ဆိုင်ပြီးတော့ထွင်းလိုက်ပါထွင်းပြီးတဲ့အခါမှာနော်ဟိုအဲ့ဒီကဖိုကနှောက်ဆိုင်ပြီးတော့ဖိုကနှောက်ဆိုင်နေဆိုတာသုံးနိုင်အောင်နော်ဘလို့ဟိုဇာတို့ဟိုတရိကံလို့ပေါ့ဖိုကနှောက်ဆိုင်တာတရိကံလို့ပေါ့လေထွင်းပြီးတော့နော်မြတ်စွာဘုရားကိုရေဟာတောက်တော်ရေနှစ်ခွက်နဲ့အတူလှူဒန်းပြီးတော့ငွေကြီးအစင်ပြေစင်ရဆူတောင်းလိုက်ပါဒါဆိုရင်အဆက်ဆက်အရရအစင်ပြေအောင်ပြတိုးတက်မှာအသေးချာပဲဖြစ်တယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့ဗုဒ္ဓဖုရောက်တာသမီးတွေဥပမာပြရအဆက်ညံ့ပြီးအဆုံးတက်အစင်ပြေသွားပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့ဗုဒ္ဓဖုရောက်တာသမီးတွေအားလုံးဆက်ဆက်အရရအောင်မြင်မှုအပေါင်းရရှိကြပါစေအခုတခါတော့ဂျာဇာဝတိတာသမီးတွေလည်းရောက်ရှိလာပါဂျာဇာဝတိတာသမီးတွေပါဆရာကိုရှင်းပြကြပါဦးခင်ဗျာကျေးဇူးတင်ပါတယ်